စလုကစဒုခွီအစဘူးရိုက်စီလထောင်းစလဲရိုက်စီခုနော်စမာတာလအထိုင်းထန်တိုင်းဝေအမှုအလာလံဘဝေတာအောက်ကီအတာခလအမွန်လီလယေရုရှလင်နော်လအမလန်အတောင်လက်ဖာလေဝိုင်လအမိရနော်အဝေဒီဘူတို့အမွန်တိုင်းဝိုင်းစလအဂန်တာလေနဝေလပစမီရအာဖူဒီအတဝံဘလောအဝေဒီထုံဆဝေအဂိုင်ဘူယောမွေအောက်ကီအမိလအမွန်လီလယေရုရှလင်နော်အတီပလိုက်စီယေမိတ်ဒဲစီယောဟန်ဒါဘဝေတာစေဝေကဆာဥဘုစအီလိုက်ယာမဝေအတုနောပမလုတ်မီဂိုင်လန်လန်မုတ်ခုတာအန်ခွိပန်းလဖာနောမွေနတအောင်စီဟာအဝေတာဂျာစုအတတာအန်လအဝေဒီစေဝေနတိအတယောမွေဘူးတိလိုက်ဘူးတိလိုက်နောနတိတိယေဂိုင်ဘူးယောပရှားအပုခွာယောဂိုင်မာတိပရှားအတမွေဤမွေအဂိုင်ထုံနိုင်တန်နိုင်ဆက်လောအဝေဒီလေးထောင်းဝေလတဝံအဟုကလောစယောမကဆခရိစတတုအပရလော